Hi မင်္ဂလာပါကိုတို့ရေဒီနေ့ပစ္စည်းတွေရှင်းနေဒါလေးတစ်ခုထွက်လာတော့ကျွန်တော်တစ်ခုပေါ့ဗျာ knowledge sharing ပေါ့ knowledge sharing မဟုတ်ပါဘူးဒါသိတဲ့လူတွေလည်းသိပါတယ်ဒါပေမဲ့ဟိုအသုံးအဲ့လိုမသုံးပြတဲ့အကိုတွေအတွက်ဗျာဒီလိုပစ္စည်းမျိုးတွေရေရှည်ခံဖို့အတွက်ကနေတိုင်းဗျာတုံးပြီးသွားတယ်ဒီတော့ engine wine လေးထည့်ပေးတာအကောင်းဆုံးပဲဗျာထည့်ပေးတာအကောင်းဆုံးကိုထည့်ရမှာဘာဆိုတော့ဒီကောင်လေးမှာအမြဲတမ်းပါတယ်ဗျာ wine daily ဆိုတာကဒီထဲကိုနေတိုင်းစီထည့်ပေးရမယ်နောက်ဆုံးဗျာဟိုညနေပဲထည့်ထားလိုက်ပြီးတော့မှနောက်နေ့သုံးလို့ရှိရင်ပို့ပြီးတော့အစင်းစင်းဖြစ်တယ်ဗျာသုံးကနီးမှထည့်တာကြတော့ခါမထည့်ပြလို့ရှိရင်ဒီတိုင်းပဲသုံးလိုက်ရင်ရေရှည်ထဲမှာဘောတွေဘာတွေရောလေတလက်တွေရောရှိနေတာဆိုတော့ဗျာဒီကောင်ကပြောရရင်တော့စီလိုအပ်တာပေါ့ဗျာစီမထည့်ဘဲနဲ့သုံးရင်တော့သုံးလို့မရဘူးလားဆိုတော့သုံးလို့ရတယ်စီမရှိရင်ပုတ်တိုက်မှုကြာသွားတဲ့အခါကျတော့မကောင်းတော့ဘူးပေါ့ဗျာမြန်စားတာပေါ့ဒီမှာချောစီမရှိတဲ့အခါကျတော့အဲ့တော့ဒီထဲကိုနေတိုင်းတုံးပြီးသွားရင်အင်ဂျင်ဝိုင်လေးထည့်ပေးတင်တယ်ကျွန်တော်သင်္ဘောမှာဆိုရင်တော့အလွယ်နီးပေါ့ဗျာကျွန်တော်ကဘာလုပ်ထားလဲဆိုတော့အင်ဂျင်ဝိုင်ပုံတစ်ပုံနဲ့အင်ဂျင်ဝိုင်ပုံတစ်ပုံမဟုတ်ဘူးဗျာအင်ဂျင်ဝိုင်နဲ့အဲ့လိုကျွန်တော်ဆေးဟိုဟာဖြစ်တဲ့ပုံထဲမှာကျွန်တော်တို့ကအဲ့ထဲမှာအင်ဂျင်ဝိုင်တွေထည့်ထားတယ်ညနေကျွန်တော်တို့ဒါတွေအလုပ်ပြီးသွားပြီဆိုတော့အဲ့ကောင်တွေအဲ့ထဲပြစ်ထည့်ထားရတာစီတွေပါတယ်စီထဲမှာပြစ်ထည့်ထားရတာဒါလေးဆိုကျွန်တော်အမြုပ်ထည့်ရင်ထည့်တာအကုန်လုံးမြုပ်မနေ့ကမှလိုက်ဆန်းပြီးတော့တရားမှာလိုက်ဆန်းပြီးတော့အဲ့မှာကျွန်တော်ဟိုဘာထဲမှာ workshop တွေမှာရှိတဲ့လေပိုက်နဲ့အဲ့ကောင်တွေကိုပုံတစ်ခုထဲမှာထည့်ပြီးလေမှုတ်ထုတ်လိုက်တာထုတ်တော့ CDI ပုံနဲ့ထွက်သွားပါပြီးတော့မှကျွန်တော်တို့သုံးတယ်ပေါ့ဗျာအဲ့ဒီခါကျတော့ပစ္စည်းရေရှည်ခံတယ်ဗျာသူ့ထဲမှာစီလိုအပ်တဲ့ပစ္စည်းဖြစ်တဲ့အတွက်အမြဲလဲနေတဲ့ပစ္စည်းဖြစ်တဲ့အတွက်စီလိုအပ်တော့ဒါစီအမြဲတမ်းဟိုထည့်ပေးလို့ရှိရင်အင်ဂျင်ဝိုင်လေးထည့်ပေးလို့ရှိရင်ဒီကောင်ရေရှည်ခံတယ်လို့ဘာလို့ဆိုတော့ကျွန်တော်ကဒီ compress air ဖြစ်တဲ့အတွက်ဗျာကျွန်တော်တို့ဒီမှာဒီ compressor နဲ့ဒီလေအိုးထဲမှာကြစ်ထည့်ပြီးသုံးတဲ့ဟာဖြစ်တဲ့ဗျာလေကလုံးဝ dry မဖြစ်ဘူးဗျာဒီမှာ nitrogen က88%လားကျွန်တော် oxygen 21%နဲ့ 1% ကဒီလေတူထဲမှာရှိတဲ့ဒီရေငွေ့တွေပါတယ်ညာတွေပေါ့ဗျာတခြားဟာတွေပါတာဆိုတော့ဒါရေငွေ့တွေပါဝင်အထဲမှာဘောတွေပါရှိတော့စီမထဲတာကြာလို့ရှိရင်အဲ့ဒီကရေငွေ့လေးတွေကပ်ပြီးတော့တန်ကြီးတွေပါတက်ဘာညာတက်မှာစားမြန်တာပေါ့ဗျာအဲ့တော့အကောင်းဆုံးကဒီလိုကောင်မျိုးလေးတွေရှိတယ်ဒါမျိုးတွေသုံးနေတယ်ဆိုတဲ့အကူတွေကနေတိုင်းဒီထဲကိုအင်ဂျင်ဝိုင်လေးထည့်ပေးဖို့မမေ့ပါနဲ့လို့အဲ့ဆိုရင်ရေရှည်လဲသုံးလို့ရပါတယ်လို့ပါတော့အင်ဂျင်ဝိုင်ရှိနေတဲ့အတွက်ကျန်တဲ့ဟာတွေစားတာနေနေတာပေါ့ဗျာနှမို့ဆိုရင်ဟိုခဏလေးနဲ့ကြည့်မလားစီမထဲလို့ရှိရင်စီမရှိဘဲနဲ့သုံးတဲ့အခါကျတော့မြန်ပျက်စီးပါတယ်လို့အဲ့ဒါလေးလာပြီးတော့ရှင်းပြပေးတာပါကျေးဇူးအများကြီးတင်ပါတယ်